Okay, hello ပဲဒီနေ့ iPhone 11 iPhone အကြောင်းပေါ့နော် iPhone အထူးသဖြင့် iPhone 11အကြောင်းကိုပြောပြချင်တယ်အခုလက်စီကြည့်ပါဗာလဲဆိုတော့ကင်မရာသုံးလို့ပါတယ်ကင်မရာသုံးလို့ရန်ကောင်းတယ်ရိုက်တဲ့ခါကျရန်ကြည့်လေတယ်ဒီ iPhone ကရန်နာမည်ကြီးတယ်ဈေးနှုန်းလည်းအဲ့လိုပဲနာမည်ကြီးတယ်ဒါပေမဲ့ဒီ iPhone 11ကိုဈေးတော်တော်နဲ့လည်းဝယ်ယူလို့ရတယ်အခုလက်စီ Apple ကုမ္ပဏီမှာဆိုရင်ဒီ iPhone ကဟို1099လောက်ပေးရတယ်ဒါပေမဲ့ Amazon မှာဝယ်မယ်ဆိုရင်အောက်မှာကျွန်တော် link post ထားတယ်အဲ့ဒီ list မှာတွားပြီးတော့ unlock ကိုဝယ်လို့ရတယ်เนาะ unlock ဆိုရင်ကိုကြိုက်တဲ့ sim card နဲ့ကိုထည့်လို့ရတယ်အဲ့ဒါဆို400ကနေ900နှုန်းထဲမှာရှိတယ်เนาะဒီ iPhone 11အရင်ကောင်းတယ်လူတွေအရင်သုံးကြတယ်အရင်လည်းမိုက်တယ်ပြီးတော့ဘာသူ့ရဲ့ feature တွေကဘာလဲဆိုတော့သူ့ပုံသဏ္ဍာန်တော်တဲ့ခါကျအရင်လည်းပေါ့တယ်ဟိုပြီးတော့သူ 4G နဲ့ network ပေါ့ 4G internet နဲ့သုံးမယ်ဆိုရင်အမြင်တယ်အရင်ကောင်းတယ်ပြီးတော့သူစင်တော့ချွတ်တော့အရင်ကောင်းတယ်ဒီ iPhone သူ့ရဲ့ကင်မရာကလည်းเนาะပြောချင်တာအရင်ကြည့်တယ်သုံးလို့ဆိုရင်360 degree ကြိုက်တဲ့လူတွေအတွက်အဲ့ဒီကင်မရာတွေကြိုက်တဲ့လူတွေအတွက်ရန်ကောင်းပြီးတော့သူမှာ feature အများကြီးရှိတယ်เนาะကိုလုံးဝမသိနိုင်တဲ့ feature တွေအများကြီးရှိတယ် okay ကြည့်လိုက်ပါအခုဒီချိန်8:30လေးlock လုပ်ထားတယ် okay ကိုကဒီဖုန်းရတော့ကိုကဘယ်လိုပြောမလဲဟိုစားနဲ့တုံလို့မရတော့ဘူးကိုရလက်ပွေနဲ့တုံလို့မရတော့ဘူးသူထူးတပြည့်သူကဟိုစားဒီ password နဲ့ဟိုစား face recognition เนาะမျက်နှာကိုကိုရဲ့ဒါဘုံမျက်နှာဖောက်ကိုဟိုသူရိုက်ပေးတယ်သူမတ်သားလောက်ထားတဲ့ပုံနဲ့ကိုလုပ်လို့ရတယ်เนาะOkay သူရဲ့ feature ကဘာလဲဆိုတော့ဒီမှာကြည့်လိုက်အရင်ကောင်းတယ်သူရဲ့ feature ဆိုရင်အများကြီးကိုလိုချင်တဲ့လောက်ကို download လုပ်ရတယ်သူ iOS ကတော့အမြဲတမ်းဟိုစား update လုပ်တယ်ဒီမှာ feature အများကြီးရှိတယ်ဒီမှာကြည့်လိုက်တော့ကိုအရင်ကြိုက်တာကဒီမှာသူ့ရဲ့ဒီ calculator ဆိုလဲသူ update လုပ်တာတယ်အရင်ကောင်းတယ်เนาะဒီကိုလိုချင်တဲ့ပုံစံမျိုးအဲ့မျိုးကိုပြီးတော့ဒီနောက်တစ်ခုကဒီဟိုစားဒီ sorry เนาะဟိုတိတ်မတွေ့ရဒီမှာ record เนาะ voice memory voice record လည်းရန်ကောင်းတယ်ပြီးတော့ဒီ compass ကဒီကိုလက်စီနေတဲ့နေရာကိုဥပမာကိုဘယ်မှာနေလဲအနေထားဘယ်မှာရှိလဲဘယ်နေရာမျိုးမှာကိုနေလဲဆိုတာလည်းအရင်ကောင်းတယ်။နောက်အခု100 degree east သူပြောပြပေးတယ်အရင်ကောင်းတယ်နော်။ Okay ကိုလက်စီနေတဲ့နေရာပြီးတော့ measure ဒီ iPhone ကဘယ်လောက်ကောင်းလဲဆိုရင်ဒီကိုရဲ့ area ကိုလိုချင်တယ်သူပြီးကြောင်းသားတွေအတွက်ဒီမှာကြည့်ဒီ architect ကြောင်းသား engineer ကြောင်းသားတွေအတွက်ဆို measure လို့ရတယ်ဒီဥပမာဒီဟို keyboard ကเนาะအနေထားဘယ်လောက်ကျယ်လဲဆိုတဲ့အကြောင်းကိုဒီလိုပုံစံမျိုးဆွဲလိုက်ရုပ်ပဲပြီးတော့အဲ့ဒီကိုဆွဲလိုက်တဲ့နေရာမှာပြီးကိုဆွဲတာနဲ့ point တစ်ခုကိုနှိမ့်လိုက်ကိုဆွဲတာနဲ့ point တစ်ခုကိုနှိမ့်လိုက်ပြီးဆိုရင်အဲ့ဒီကိုသူဟိုပြပေးတယ်ပြီးတဲ့ခါကျရင်เนาะကိုအဲ့လိုချင်တဲ့ point ပုံစံမျိုးပေါ့เนาะအဲ့ဒါကိုအရင်ကောင်းတယ်ပြီးတော့သူရဲ့ပုံစံဒီဆောက်ထားတဲ့ app ပြီးတော့ဒီမှာသူရဲ့ clip video clip လည်းကိုဒီမှာအများကြီး edit လုပ်လို့ရတယ်ကိုလိုချင်တဲ့ video ပုံစံမျိုး video clip ပုံစံမျိုးကိုဘယ်လိုပုံစံမျိုးလိုချင်လဲဆိုတော့เนาะနောက်တစ်ခုကဒီ number ဆိုတာမှာကိုရဲ့ကြိုက်နေတဲ့ Microsoft သုံးတဲ့လူတွေเนาะ Microsoft လည်းကိုသုံးလို့ရတယ်ဒီထဲမှာဆိုကိုဟိုပုံစံမျိုးမှာ budget လုံးမလားဥပမာ spreadsheet ကြိုက်တဲ့လူတွေဒီလိုပုံစံမျိုးcreate new spreadsheet ဥပမာဒီလိုပုံစံမျိုးနေ့စီ budget ပေါ့เนาะအဲ့လိုဟာတွေအရင်ကောင်းတယ်เนาะဒီ iPhone 11ကတခြား add တွေဆိုရင်ကိုအများကြီးတောင်းလို့ရတယ်အခုចောင်းသားចောင်းသူတွေအတွက်ဆိုရင်ဒီမှာ blackboard ကို blackboard တောင်းလို့ရတယ်အမှကိုရဲ့ blackboard ကို login လုပ်လို့ရတယ်ဘယ်နေရာမှာဥပမာကိုရဲ့ course ကဒီလိုမျိုးဥပမာကိုလိုချင်တဲ့ပုံစံမျိုးနဲ့เนาะကိုရဲ့ blackboard အဲ့ဒီတစ်ခုကအရန်ကြိုက်တယ်ပြီးတော့ကို Gmail Google Mail ပြီးတော့ဒီ phone feature ကနောက်တစ်ခုကပြောချင်တာကို
အများကြီးကိုတောက်လို့ရတာပေါ့နော်ဒီမှာ Apple TV တောက်ရလူတွေအတွက် Apple TV နဲ့လည်းကို join လို့ရတယ် connect လို့ရသူရဲ့ App Store မှာဆိုရင်အရင်ကိုပေါ့တယ်အရင်ကိုလည်းဟိုစားပေါ့ပါတယ်မှာကိုလိုချင်တဲ့ app ကို download လုပ်လို့ရတယ်နောက် weather ဆိုလည်းအခုအရင် clear အခု let's say အချိန်နေအခုမိုးရွာတယ် okay မိုးရွာနေတဲ့အတွက်ကြောင့်ဒီမှာကိုသေးချာကြည့်လို့ရတယ်အဲ့ကအရင် update မြန်တယ်ပြီးတော့အရင်လည်းကောင်းတယ်နော်ဒီ iPhone ကနောက်ဟိုဒီသူဒီလိုမျိုး screen မှာဆိုရင်ကိုဥမာကိုလက်စီနေတဲ့ကားက2015 2016 2018အဲ့ဒီကားတွေဆိုရင်သူက app ပါတဲ့ခါကျတော့အဲ့ဒီ app နဲ့ကိုတုံးလို့ရတယ်သူเนาะအဲ့ဒီကားတွေကိုကိုတုံးပြီးမှဒီမှာကိုကားပါကီထားတဲ့နေရာပဲနားမှာလဲမလဲစီကားဆိုရင်ဘယ်နေရာမှာပါကီလဲသူပြတာပဲကိုနှိပ်ထည့်လိုက်ပဲဒီနေရာကိုနှိပ်လိုက်ပြီးဆိုရင်သူအမှဆွဲချလိုက်ဘယ်နေရာမှာသူလက်စီကားပါကီအားကြောင့်ကိုကားထဲမှာကိုသူများခိုလို့မရဘူးเนาะပြီးတော့ကိုသွားချင်တယ်ဆိုသွားလို့ရတယ်အဲ့ဒါနောက်တစ်ခုကဒီထဲမှာအများကြီးရှိတာပေါ့နော် feature တွေတော့အများကြီးရှိတယ်ကိုကြိုက်နေတဲ့ feature ကိုတုံးလို့ရတယ်video call မှာဆိုလည်းအရင်ပေါ့တယ်เนาะ video call ခေါ်တဲ့ခါကျရင်လည်းအရင်ပေါ့တယ်နောက်ဟိုစားဒီ reminder မှာဆိုရင်ကိုသူများခေါ်တဲ့ချာ reminder ဘယ်ကနေခေါ်လဲကိုဘယ်ချိန်ကနေသွားလဲသူကiPhone 6เนาะ plus ကိုပို့ပြီးအစမြင့်တဲ့10ထဲကိုပို့ပြီးအစမြင့်တဲ့ပေါ့တယ်เนาะကိုတော်ရ feature ဟာဒီမှာကိုက clone နေစေရမလို့ဒီ feature ဘက်ကိုဒီလိုမျိုး stress လောက်လိုက်ယူပဲเนาะနောက်ဒီသူရဲ့ setting မှာဆိုရင်ကိုသွားမယ်ဆိုရင်သူရဲ့ setting မှာဆိုရင် bluetooth လိုပုံစံမျိုး sound haptic sound တို့ဘာတို့အဲ့လိုမျိုးเนาะကိုလှုပ်ချင်တယ်ဆိုရင်အများကြီးကိုလှုပ်လို့ရတယ်နောက်တစ်ခုက wallpaper ဆိုလည်းရမ်းလာတယ်ကြီးကြီးကိုပုံစံမျိုးနဲ့ wallpaper ပြီးတော့ online မှာလည်းကိုစာယူလို့ရတယ်နော် emergency SOS call ဆိုတာကိုတည်ရတာပဲဒါ auto ပဲ SOS မှာကာတိုင်းမှုတွေပါဖြစ်တဲ့ခါကျသူက SOS ဒီ enable 1ခေါ်တာဟိုအရင်ဟို auto ပဲပြီးတော့ဒီကိုရဲ့ help plan ကိုကိုရဲ့ medicate number ကိုထည့်လိုက်အဲ့ဒါဆိုရင်ကို medical number ကိုဆေးကိုတော်တာတဲ့ကိုရဲ့အကြောင်းရထည့်ပြီးဆိုရင်ကိုအဲ့ပုံလိုမျိုးကိုချက်ကြည့်လို့ရတယ်ကိုရဲ့ medical ပြီးတော့ Siri နဲ့ပတ်သက်တဲ့ခါကျရင်သူကအတန်ဆိုရင်အရာနေဆိုအများကြီးရှိတယ်အခုအိန္ဒိယဘာညာအပုံစံမျိုးရှိတဲ့အတန်เนาะ Siri နဲ့ပတ်သက်တဲ့ခါကျရင်သူရွာကိုလိုချင်တဲ့နေရာမျိုး suggest လုပ်လို့ရတယ်အကလို့ပြီးတော့ battery သူရဲ့ battery ကအရင်ကောင်းတယ် low power မှုဆိုကိုကြည့်လို့ရတယ်ပြီးတော့ last 10 day ကိုရဲ့ battery ကိုဘယ်လောက်တုံးလဲပြီးတော့ဘယ်နေရာမှာကိုတုံးလဲကိုထန်တော့လဲလုပ်လို့ရတယ်ဥပမာ24နာရီအတွင်းမှာဒီမှာသူ graph တွေပြပေးတယ်เนาะဒီ iPhone 7ကတခြား iPhone နဲ့မတူဘူးသူက Pro ဆိုရင်ကော Pro Max ဆိုဒီတဲ့ screen ကြည့်တယ်ဒီကော Pro เนาะ Pro Max ဆိုတော့ဈေးနည်းနည်းကြီးတယ်ဒီကတော့ဈေးအတောင်ယူလောက်ပါပဲပြီးတော့ display သူရဲ့ black က dark ကိုလုပ်လို့ရတယ်ကိုရဲ့ screen ကို dark လုပ်လို့ရတယ် black လုပ်လို့ရတယ်တခြား iPhone နဲ့လည်းတူတူပဲတော့ကိုကြိုက်တော့အပုံမျိုးเนาะ screen ကိုဘယ်လိုပုံမျိုးနဲ့လုပ်ချင်လဲဆိုကိုဆွဲတင်လို့ရတယ် okay screen screen အားလေးတဲ့ခါကျတော့ကို battery ကိုလည်းကုန်တာမြင်တယ်screen တိတ်မလေးတဲ့ခါကျကို battery ကိုရနေတယ် dark screen ဆို battery စားသက်တာတယ်เนาะပြီးတော့နောက်တစ်ခုကကို auto လောက်ထားလို့ရတဲ့ night schedule ပဲအချိန်ကို schedule လောက်ချင်လဲဘယ်ချင်လဲ from 10 to 7 am လာကိုဘယ်လိုမှခေါ်လို့မရဘူးကိုအဲ့လိုမျိုးအတိုင်းနဲ့လုပ်လို့ရတယ်ပြီးတော့ message ပို့လို့ရတယ် menu tomorrow ကို menu လုပ်လို့ရ warning ပဲပေးလို့ရတယ်အပုံစံမျိုးเนาะlast one ဆဆရကို schedule လောက်ထားလို့ရတယ် auto လောက်ထားလို့ရတယ်เนาะနောက်lock ကို lock တဲ့ခါကျရင်3မိနစ်မှာကို lock လာကို password ထည့်စရာမလိုလားပြီးတော့ကို never လို့လာပြီးတော့30 second မှာလား1 minute လား30 second မှာအဲ့လိုပုံစံမျိုးလားဒါပေမဲ့အထူးသဖြင့်တော့ကိုယ့်ရဲ့ iPhone ကိုယ့်ရဲ့အကြောင်းအရာရှိတဲ့ခါကျကိုသူများခိုးလို့မရအမြဲတမ်း lock လုပ်ထားတာကောင်းတယ်နော်sorry ပို့တခုလာတယ်နောက်တစ်ခုကသူ text site ကကိုအများအားချိန်လို့ရတယ်ကိုရဲ့လိုချင်တဲ့ site ကဘယ်လောက် site လဲအသေးအမွား okay တချို့လူရသေးလေးတို့တချို့တော့အလေလာမကိုထားလို့ရတယ်နော်ပြီးတော့ body test ကကိုဘောလုပ်ချင်လားသူအကြီးကြီးအမျိုးလုပ်ချင်လားနော်သူအများကြီး screen feature တွေသူအများကြီးလောက်ထားပေးတယ်နော်နောက် accessibility မှာဆိုရင်ကိုက zoom voice over ကိုမပြောဘဲနဲ့ကိုစကားပြောရင်းနဲ့သူ type လုပ်လို့ရတယ် voice over ဆိုရင်ဘယ်လောက်ထိမြန်လဲဟိုဒီမှာလက်ရနေသူကစပြီးမှဟောစာအထိပေါ့နော်ဒီယုံထိเนาะ speaker ဘယ်လောက်လိုချင်လဲအထူးသဖြင့်အလေလာမှာထားတာကောင်းတယ်ပြီးတော့ speaker ဘယ်လိုပုံစံ speed လောက်လဲ90ရာခိုင်နှုန်းလား
void ကဘာလို့လဲ Nikki ဒီမှာ void တွေအများကြီးရှိတယ်เนาะ current link ကို download လုပ်လိုက်ရုံပဲเนาะအဲ့ဒီ void တွေကိုเนาะနောက်တစ်ခုอ่ะဆိုရင်ပြချင်တာ motion သူက motion detection reduce motion Moses cross အဲ့ဒါကိုကာမော်တဲ့အချိန်မှာပြီးကိုဗီဒီယိုရိုက်တဲ့အချိန်မှာပြီးအဲ့ motion detection ကိုလောက်တာလို့ရတယ်တခြား iPhone မှာကိုစာကြည့်မတူဘူးเนาะဒီ iPhone မှာတော့ပါတာ okay နောက်တစ်ခုက audio spoke contact ကို album speak selection ကိုလိုချင်တဲ့ speed ပုံစံခုနကဒီကောင်အတူတူပဲကိုစားဒီaccessory နဲ့เนาะApple TV remote ဆိုရင် direct border ကိုaware နဲ့လည်းကိုလောလို့ရတယ်အနီးကနေလည်းကိုလောလို့ရတယ် keyboard ဆိုရင်ကိုအများကြီး sticker keyboard အများကြီးလောလို့ရတယ်မှာ repeat keyboard ဘယ်လိုပုံစံမျိုးဘယ်နှစ် second မှာကို keyboard ကိုထိုက်ချင်လဲเนาะ okay နော်ဒီနားမကြားတဲ့လူတွေတွေ့လဲသူရဲ့ software သူလောက်တာပေးတယ်အဲ့ဒါကြောင့်သူတို့ခေါ်လို့ရတယ်เนาะသူတို့ခေါ်ပြီးဆိုစကားပြောလို့ရတယ်Okay hearing device အဲ့မှာကို hearing device စီးတယ်ဆိုရင်တချို့ဒီနားမကြားတဲ့လူဆိုသူတို့ထိုက်တာ hearing device နဲ့ direct connect လုပ်လို့ရတယ်เนาะ Okay Siri စိတ်ဝင်စားစရာကောင်းတာ type Siri ကို type လုပ်လို့ရတယ် control with range switch Siri always အပုံစံမျိုး Siri ဆိုရင်ဥပမာအဲ့ဒီ Siri ကိုပြောချင်တာအရင်ကောင်းတယ်ဒီမှာကိုက Siri ကိုစမ်းကြည့်ထားပါလိုက်အောင်เนาะကိုက Siri ကိုသွားမယ်ဆိုရင် Siri ကိုအရာတစ်ခုကိုမင်းချင်တယ်ထားလိုက်ခုနပြောတာနည်းနည်းဟိုစားကြအောင်ဒီကင်မရာဆိုရင်ကြည့်သူပြလာတဲ့ပုံတဲ့ကင်မရာဆိုရင်အရန်ကိုကောင်းတယ်အရန်ကိုကြည်လေးတယ်ပြီးတော့ဟိုသူလိုချင်တဲ့ပုံစံမျိုးကို1 time 0.8 slow motion အဲ့လိုပုံစံမျိုးပြီးတော့ဟိုစားလို့2 time faster ပြီးတော့နေသူ့ဓာတ်ပုံဆိုရင်လည်းချက်ကိုချက်လို့ရတယ်ဒီမှာကြည့်เนาะအရန်ကိုကောင်းတာပဲအရန်ကိုကောင်းတယ်ပြီးတော့ဒီလိုပုံစံမျိုး spider ပုံစံမျိုးလားဒီမှာ2 cent ဒီကောင်ဒီကောင်မျိုးတွေစီးတယ်เนาะကို360 degree ကိုရ motion nano လားအဲ့လိုပုံစံမျိုးပေါ့เนาะကိုတိကျမျက်နှာတစ်ခုကို UTB မှာကိုလိုချင်တဲ့ကြည်လီမှုတစ်ခုကိုလိုချင်တဲ့ပုံစံမျိုးကိုဆွဲယူလို့ရတယ်เนาะ Okay camera ဒီ camera ဆိုရင်ကိုရဲ့ကိုလိုချင်တဲ့အယောင်ဆိုမျိုးစုံရှိတယ်ဒီမှာကြည့်လိုက်เนาะအယောင်မျိုးစုံကိုချိတ်ယူလို့ရတယ်ပြီးတော့ဒီထဲကနေလည်းကိုဆွဲယူလို့ရတယ်เนาะအဲ့ဒါသူ့ရဲ့ iPhone ရဲ့ပုံစံနောက်တစ်ခုကဆိုရင်ပြချင်တာကိုဒီ email ကြားတဲ့လူတွေ့ဒီမှာ email တွေကိုအများကြီးစောက်ထားလို့ရတယ်ဒီလိုပုံစံမျိုးနဲ့เนาะနောက်တစ်ခုကဆိုရင်ဒီဘန် account တို့ဘာလို့စီဘန် app တို့ဘာလို့ဒီ credit card တောင်းတဲ့လူတွေ app တို့ဘာလို့အများကြီးကိုထည့်လို့ရတယ်နောက်တစ်ခု Google Translate ဒီမှာ Google Translate တစ်ခုပြချင်တယ်ဒီမှာအရမ်းမြန်တယ်เนาะသူ speed ပြောလို့ရတယ်မှာဘာသာ English to Burmese Spanish to English အဲ့လိုပုံစံမျိုးကိုစကားပြောဓာတ်ပုံနဲ့လည်းကိုရိုက်ယူလို့ရတယ်ဒီမှာsorry ဘာတွေပြောလာလဲမသိOkay I am not a right person to you but okay အဲ့လိုပုံစံမျိုးပေါ့เนาะသူဒီမှာလောက်တာOkay နောက်တစ်ခုက App Store ကို direct Apple မှာ App Store ကိုတွားလို့ရတယ်အဲ့ဒါ iPhone 11 Pro เนาะသူပြတာပြီးတယ်เนาะကိုဝယ်ရတယ်ဆိုရင် Apple Watch Series သူရဲ့ watch လည်းကိုဝယ်လို့ရတယ်အဲ့မှာ Apple Monthly installment နဲ့လည်းကိုဝယ်လို့ရတယ်အဲ့ဒါကိုရမ်းကောင်းတယ်ဒီမှာကြည့်နော်သူပုံစံမျိုးအများကြီးရှိတယ်ဒီမှာဒါ11 Pro เนาะနောက်အကောင်းဆုံးကဒီ Apple ရဲ့ကเนาะသူရဲ့ကလည်းရှိတယ်သူရဲ့credit card အရင်ကောင်းတယ်အဲ့လိုမျိုးเนาะကိုအဲ့ဒီမှာပဲကိုအခါ direct လုပ်လို့ရပြီးတော့ကိုလိုချင်တဲ့ဘယ်လိုပုံစံမျိုးလဲ short ကို back ကိုရဲ့ back ဒီမှာ search section ကိုလိုချင်တဲ့ပုံစံမျိုးအားလုံးဒီမှာရှိနေတယ်ဒီသူတခုကောင်းတာကဒီ AirPod နဲ့ကို join တယ်ဒီ earphone နဲ့ကို join တယ်ဆိုရင်အဲ့လိုဟာတွေဆိုအရင်ကိုအဆင်ပြေတယ်เนาะသူ feature ပြောလို့မတားလောက်အောင်ဒီမှာကြည့်เนาะကိုအခုလက်စီသူရဲ့စာပုံတဲ့ဒါ Apple then there was Apple Pro triple camera ဒီမှာ camera triple camera system with ultra wide and night mode ညမှာဆိုကို camera ရိုက်ရလဲအယောင်ကိုဆွဲလို့ရတယ်ကြိုက်တယ်လို့မျိုးပြီးတော့ fastest chip ever in smartphone သူရဲ့ chip အရင်မြန်တယ်ကိုတုံးတဲ့နှုံးကအရင်မြန်တယ်ဥပမာ train အနေနဲ့ကိုဝယ်တယ်ဆိုရင်မှာကိုတခြားဖုန်းနဲ့ကိုသွင်းမယ်ဆိုဈေးတော်လေးပဲ no training ဆိုရင်တော့999ကျ Apple ကုမ္ပဏီမှာ direct ကိုဝယ်လို့ရတယ် unlock ပေါ့နော်
ဒီအရင်ကြိုက်တယ်ပြီးတော့သူခုနပြောခဲ့တဲ့ပုံစံသူထဲမှာဆိုရင်သူ credit card စီးတယ်credit card အရင်ကောင်းတယ်ဒီ credit card ဆိုဒီဂျာခဲ့မယ်ဆိုရင်ပေါ့နော်ကိုအတွက်အရင်ကောင်းတယ်ဒီမှာကို app ကိုဒီ Apple ကိုဝယ်ပြီးဆိုရင်ဒီ Apple 11 Apple 7 Pro ကိုဝယ်ပြီးဆိုရင်ကို Apple Music free 3လတိကိုလို့ကိုရယူလို့ရတယ်နော်နောက်တစ်ခုကဆိုရင်ခဏပြောချင်တာဗာလဲဆိုရင် Apple Scenery Refer Policy အများကြီးရှိတယ်เนาะသူအဲ့ဒါအရင်ကြိုက်တာကင်မရာကိုဦးစားပေးကင်မရာကိုဦးတည်ပြီးတော့အရင်ကိုကြိုက်တာเนาะကင်မရာကဒီမှာကြည့်အရင်ကောင်းတယ်เนาะ Okay နောက်တော့ဗာပြောချင်လဲဆိုရင်ဒီ Apple ကနောက်တစ်ခုကိုကောက် direct ကိုထည့်လို့ရတယ်နောက်တစ်ခုကဒီမှာဟိုဒီnewly installment Apple card မှာဆိုရင်အမှကျွန်တော်ဆို Apple card ရတာတဲ့ဆိုသူရဲ့ balance က2500ပေးတယ်သူကသူ master card ပေါ့နော်ဒီ Apple card အရင်ကောင်းတယ်တုံးတာမှာကိုဝယ်တယ် activate ကိုလုပ်လို့ရတယ် direct ကို chip နဲ့ကိုတုံးလို့ဒီမှာ passcode ကိုထည့်ယူပဲကိုထည့်ပြီးမှကိုအဲ့ဒီမှာဆိုဈေးဝယ်မယ်ဆို direct ကိုဆွဲယူလို့ရတယ်နော်ဒီ app ဝယ်ချင်တယ်ဆိုရင်တော့အောက်မှာ list ဖုတ်ထားပေးတယ်အဲ့ဒါ direct ကိုဝယ် Amazon မှာကို credit နဲ့ဝယ်လို့ရတယ် Apple မှာလည်းကိုဝယ်လို့ရတယ်ဒါ iPad 7 Pro เนาะအရင်ကောင်းတယ်ဒီတခြားဖုန်းကို review လုပ်ဆင်ရှင်တယ်ဆိုရင်အောက်မှာ list ထည့်ပေးပါအရင်ကျေးဇူးတင်တယ်ကျေးဇူးပေးတဲ့အတွက်ကြောင့်နော် Okay bye bye camera သုံးလို့ပါ bye